ဒီဘက်ကတဲတဲသာပြီးတော့ဝေးအောင်ကြီးတာဒီဘက်က3အာချီရေရေဒီဒီရေဆိုင်လို့ရဒီက1 1တော့ရေဆိုင်လို့မရအောင်အရန်ပူပါလေဒီဘက်ကတော့နံပါတ်2ပေါ့2ကတော့အပူနည်းနည်းရောတယ်အဲ3ရတော့ရေးစင်းလို့ရပါတယ်ဒါပေမဲ့တော်တော်ကူပါဒီကန်3ကန်ပဲလာလဲဆိုတော့ဟိုးဘက်ကအငွေ1000ထားနေတယ်ဒီကန်နေလာပါ